ရှေးလူကြီးတွေပြောဘူးတာကတော့ဇန်နဝါရီလပြာသူတဘောတွဲမှာမွေးတဲ့သူကတော့အကျွေးလာဆက်တာပါဖေဖော်ဝါရီလတဘောတွဲတပေါင်းမှာမွေးတဲ့သူကတော့ကျေးဇူးလာဆက်တာပါမတ်လတပေါင်းတကူးမှာမွေးတဲ့သူကတော့ကံကောင်းခြင်းတွေခံစားဖို့လာတာပါဧပြီလတကူးကဆုံမှာမွေးတဲ့သူကတော့ဘဝရဲ့အခက်အခဲတွေကိုကြော်ဖြတ်ဖို့လာတာပါမေလကဆုံနေုံမှာမွေးတဲ့သူကတော့ရေစက်ရှာဖို့လာတာပါဇွန်လနေုံဝါဆိုမှာမွေးတဲ့သူကတော့ကုသိုလ်ထူးတွေစုဆောင်းဖို့လာတာပါဇူလိုင်လဝါဆိုဝါကောင်မှာမွေးတဲ့သူကတော့လှူဝက်ချက်တွေကိုရှာဖွေဖို့လာတာပါဩဂတ်လဝါကောင်တော်တော်လေးမှမွေးတဲ့သူကတော့စိတ်သက်ပိုင်းဆိုင်ရာမြင့်တင်ဖို့လာတာပါစက်တင်ဘာလတော်တော်လေးတည်င်းကျွမှာမွေးတဲ့သူကတော့မိတ်ကောင်းဆွေကောင်းနေနဲ့ရီးစက်ဆုံဖို့လာတာပါအောက်တိုဘာလတည်င်းကျွတစောင်းမိုးမှာမွေးတဲ့သူကတော့ကံကြမ္မာအလှည့်ပြောင်းနေကြုံဖို့လာတာပါနိုဝင်ဘာလတစောင်းမိုးနတ်တော်မှာမွေးတဲ့သူကတော့ဘဝအမှန်တရားကိုသိမြင်ဖို့လာတာပါဒီဇင်ဘာလနတ်တော်ပြားသူမှာမွေးတဲ့သူကတော့အလှူဒန်းနဲ့ကုသိုလ်ယူဖို့လာတာပါကဲပြောကြည့်ပါဦးမင်းရောဘာလုပ်ဖို့လာတာလဲ